ที่อากูยาวนี่ล่ะรอเรือพาวยาวบ่เนาะพี่รอเรือพาวยาวมาตองไทกูยาวเนี่ยที่จองอ่ะที่เป็นล้อมอยู่ในที่ชื่อเนี่ยมาสมมุติว่าอมิญซ้องเนี่ยหลูပြောเลยชุคินก็တော့ဒီမှာမြင်ရတဲ့အတိုင်းပဲအခုဒီစိတ်ဝင်စားဖို့ကောင်းတဲ့လွယ်ပေါင်းရွာလေးအကြောင်းပြောရမယ်ဆိုလို့ရှိရင်တော့ရောက်နေရဲ့လွယ်ပေါင်းရွာဆိုလို့ရှိရင်ညီမမြင်ဘူးသမျှရွာရဲ့မှာအတန်အရှင်းဆုံးရွာပါလမ်းနေပေါ်မှာအမှိုက်တမြင်မှမတွေ့ရဘူးပလတ်စတစ်တမြင်မှမတွေ့ရဘူးပြီးတော့နောက်တစ်ခုထူးဆန်းတာအိမ်တွေကလုံးဝချန်စီကိုမခတ်ထားဘူးပြီးတော့သူတို့ပြောသူတို့ဒီရွာမှာဆိုလို့ရှိရင်ကျွဲကျွဲတွေနွားတွေဝက်တွေခွေးတွေဘာမှမရှိဘူးအရန်တန်တယ်ဒီရွာမှာသူတို့ကဒီမှာတိုက်တယ်ကြီးပဲရှိသမျှတရွာလုံးကတိုက်တယ်ကြီးပဲအဲ့လိုမျိုးဆိုတော့ဒီရွာမှာပြောကြရဲသူကအိမ်ဆောက်ပြီဆိုလို့ရှိရင်တယောက်ဆောက်ပြီဆိုလို့ရှိရင်အကုန်လုံးဝိုင်းပြီးတော့ဆောက်ပေးကြတာပါတဲ့အဲ့တော့အကုန်လုံးဝိုင်းဝန်းပြီးတော့ဒီသူဆောက်နေရဆိုလို့ရှိရင်နောက်တယောက်ကလည်းလာထည့်လာထည့်အဲ့လိုမျိုးနဲ့ဆောက်ကြရဲလို့လည်းပြောပါရဲဒါအရန်ကိုကောင်းတဲ့လေ့ကျင့်လေးတစ်ခုပါဒီရွာမိုးရင်ဒီမှာဒီမှာပြပါအေးအော်အမောတထဲပဲအေးလေထဲတဲ့ကိုဟာကိုလုံးတယ်လေတဲရဲကိုဟာကိုပြီးတော့အိမ်တိုင်းမှာအိမ်တိုင်းမှာဒီလိုရေကန်ကြီးရရှိရအိမ်တိုင်းအိမ်တိုင်းမှာဒီလိုမျိုးရေကန်ကြီးရရှိရရေကလည်းအရင်အကောင်းတယ်အခုအမိုးရဲ့စိုက်ခင်းနေကိုတော့ကြည့်နေပါတယ် Alright အခုလောလောဆယ်လွယ်ဘောင်းရွာကလိမ္မော်ချန်ထဲမှာပါသူတို့ကလိမ္မော်သီးတွေလည်းခူးစားခိုင်းတယ်လိမ္မော်သီးတွေကလည်းအများကြီးပဲလိမ္မော်ပင်နေဘယ်နှပင်တော့ရှိမလဲမဟုတ်များပဲအများကြီးပဲတက်မျက်စိတစုံပဲသူများချန်ထဲဝင်ပြီးလိမ္မော်သီးတွေလည်းခူးစားနေတယ်အောင်ဆောင်ပေါ်မှာသွားလာနေပါတယ်ပတ်တကျောင်းပြောမယ်ဆိုရင်ခြံနားလို့မရတဲ့အထဲမှာဒီရွာအထက်တန်းကျောင်းလေးအကျောင်းလေးပါပါတယ်ဒီအနောက်မှာတော့တာယာဟောင်းတွေကိုပြန်ပြီးတော့အယောင်ဆိုးထားပြီးတော့ဒီကျောင်းကဥယျာဉ်လေးအတွက်အလှဆင်လာတာပါနေချုပ်ရမယ်ဆိုရင်တော့ဒီရှမ်းပြည်တောင်ပိုင်းပင်လောင်းမြို့နယ်မှာရှိတဲ့လွယ်ပေါင်းရွာလေးကအေးချမ်းနဲ့တာယာတဲ့စီးလုံးပြီးတော့စီကံရှိတယ်ပြီးတော့အရန်ဖော်ရွေပြူငါတဲ့ပအိုးလူမျိုးတွေနေထိုင်ကြတဲ့ရွာလေးတွေဟာဖြစ်ပါရဲ့ရှင်မှန်ပါလားဖ